ကွယ်လွန်သားပြီဖြစ်တဲ့ဒီလူလူတော်မာရဲ့အသက်103နှစ်တည့်အထိမ်းအမှတ်ပွဲကိုမန္တလေးမြို့မရပူရမြို့နယ်တောင်လေးလုံးကျောင်းတိုက်မှာရှိတဲ့တထေးဖျားရင်မြင်တော်မှာနွေဘာလ29ရက်နေ့နံနက်ပိုင်းချိန်ကကျင်းပခဲ့ပါတယ်။လူလူတော်မာရဲ့အသက်103နှစ်ပြည့်အထိမ်းအမှတ်ပွဲကိုလူလူတော်မာကိုချစ်မြတ်နိုးသူတွေမြန်မာနိုင်ငံအတွင်းမှာရှိတဲ့စာပေလောကမှာအစာရေးဆရာကြီးများကဗျာဆရာတွေစုံလင်စာတက်ရောက်ခဲ့ပြီးအထိမ်းအမှတ်ပွဲမှာကဗျာဆရာကိုလေးအင်းဝကုံကြီးတင်းစာဆရာကြီးလူလူမောင်တက်လွင်ဆရာထမင်းနဲ့ဗဟုတရားရုံးချုပ်ရှိနေကြီးဦးထွန်းအောင်ကျော်တို့ကအမတ်တရစကားများပြောကြားခဲ့ပါတယ်။ပွဲကျင်းပပြုလုပ်တာနဲ့ပတ်သက်ပြီးတော့လူလူတော်မရဲ့သားဖြစ်သူစာရေးဆရာညီပုလေးကခုလိုပဲပြောပါတယ်။အမေလူလူတော်မရဲ့တရားတော်ဟုတ်ပြီမင်းကျင်းပတာကျွန်တော်ပရမဆိုးတော့ကြောက်လာတဲ့ပြိတက်ကိုတောင်းပန်စကားပြောရမှာပဲ။နာမည်ကျော်မသားဆုံးလေးချက်အမေလေးချိန်တယ်။ပြိတက်ကျော်ချိန်တယ်ဒေါက်တာတန်းထွန်းလေးချိန်တယ်။တော့ပြားလေးလေးချိန်တယ်ခုနဘာဘာလေးကြီးဥပမာဆရာဦးဝင်းကျော်လေးချိန်တယ်။ရှင်လေးချိန်တယ်အဲ့ခါမှာပို့လိုက်တာအဲ့ဒါလည်းမလောက်ဘူးပြ။အမေကိုချစ်ချက်ခင်ရတဲ့တရိယာတဲ့လူတွေအားကြီးလေမိသားစုလူတို့မိသားစုနဲ့ကြောက်လာတဲ့ပြိတ္တဝင်တာလေကျေးဇူးတင်အမေချစ်တဲ့ပြိတ္တတွေစီရောက်မှာပဲဒီနေ့ဆံမောင်တဲ့လူတို့ရဲ့ဆံကိုယ်လေးကျောင်းကောင်ဆံချက်မြင့်ဆံထောင်းရင်းဒီအမတ်တရားစကားတွေပြောကြတာမှတ်သားရတဲ့အပြည့်ပါပဲရွာစရာတွေလည်းပါပါတယ်ကျွန်တော်ကတိုင်းပြည်နိုင်ငံရေးနဲ့ပတ်သက်လို့အဖြစ်အပျက်တွေအထုတ်ထိတ်တွေအခက်အခဲတွေကြုံနိုင်ကြုံနိုင်အမေရဲ့အဖြစ်ရဲ့သမိုင်းပေါ်ပေါက်ကဒေါက်တာသန်းခွင့်ရဲ့ဟုတ်လားလေဒီဘုံအောင်ရဲ့ပြီးတော့ဆရာဦးဝင်းတင်ရဲ့ဒီပုဂ္ဂိုလ်ရဲ့တတိယလို့ရှိတယ်ဒီလိုပုဂ္ဂိုလ်ရဲ့အကဲဖြတ်ချက်များလက်ကစားတာကိုပြောလို့လည်းအကဲဖြတ်မှာပါလေသူ့ရဲ့ဟုတ်တော့သူရဲ့ဉာဏ်ရှိတဲ့လူမျိုးကျွန်တော်ဖြစ်ချင်တယ်။တိုက်ပြီးထားတဲ့သူ့ရဲ့စင်နာမျိုးတော့ကျွန်တော်တိတ်အောင်မေး။စာရေးဆရာကြီးလူလူမောင်တက်လင်ကလည်းလူလူတော်အမအမှတ်တရကိုအခုလိုပဲပြောပါရစေ။လူလူကလည်းဟုတ်ပါလား။အမေကလွတ်လာတယ်နော်။ဟုတ်တယ်။ဟောတာကထုတ်တယ်။လူလူကလည်းမှရေးသွားတယ်။ငင်းညာရေးခေါင်းစဉ်ကငင်းညာရေးပဲလူကျင်သည်နော်။အဲ့တော့အခုငါပုံပြန်စဉ်းစားတဲ့အခါเนาะလူလူတော်မှာတောင်းတာဒီလိုဉာဏ်ဉာဏ်ကြီးကအခုချိန်ကြီးမရသေးတော့လွန်လွန်ဆွေးဆွေးနေတယ်တော့ကိုသတိရဉာဏ်ဉာဏ်ကြီးရပါသေးသူတောင်းပါလာလူလူတော်မှာတော့1915ခုနှစ်နိုဝင်ဘာလ29ရက်နေ့မှာမန္တလေးမြို့မှာအဖအဦးထင်အမိဒေါ်စုတို့ကမွေးဖွားခဲ့ပြီးတော့မွေးချင်းဆက်နှဦးနဲ့စရုပ်ထမြတ်သမီးပဲဖြစ်ပါတယ်။1963ခုနှစ်မှာအိုးဝေမဂဇင်းကြီးပွားရေးမဂဇင်းဘာမားဂျာနယ်တို့မှခင်လာဝင်မြားမြင့်စုကလောင်မီရေနဲ့စတင်ရေးသားခဲ့ပါတယ်။1945ခုနှစ်မှာတော့လူရုဂျာနယ်ရဲ့လက်ထောက်အက်ဒီတာ1946ခုနှစ်မှာလူရုသတင်းစာအက်ဒီတာဖြစ်ဆောင်ရွက်ခဲ့တာပဲဖြစ်ပါတယ်။လူရုဒေါ်မာရဲ့ထင်ရှားတဲ့စာအုပ်တွေကတော့ဆရာကြီးတခင်ကိုရောမိုင်းပြည်သူ့ချစ်တော်အမှုပညာသည်များကမ္ဘာအကြီးဆုံးစာအုပ်ရွှေမန်းတင်မောင်းမန္တလေးသူမန္တလေးသားများစာရည်ဖြစ်ပြီးတော့နောက်ဆုံးချိန်ထိမဂဇင်းများမှာစောင်းပါများကိုရေးသားခဲ့ပြီးအသက်62နှစ်အရွယ်2008ခုနှစ်ဧပြီလ9ရက်နေ့မှာကွယ်လွန်ခဲ့တာပဲဖြစ်ပါတယ်